ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးဟုတ်ခုတစ်ယောက်ကတော့မက်ခင်ဝဝကျော်ဟုတ်ပြီ38နှစ်ရန်ကုန်ကပါဟုတ်ပြီဟုတ်ဝင်တန်းပါဟုတ်ပြီဆရာကြီးရှင်သမီးကျော်လေကတဲ့အလိုလိုရောင်ပြီးနာနေလို့ပါကျော်အလေကောင်ပါဟုတ်ပြီအဲ့ရင်ပက်လက်အိမ်မရပါဘူးတဲ့ဟုတ်ပြီအလေးပင်လည်းမမာဘူးပါဘူးတဲ့ဟုတ်ပြီခြိခိုက်မိတာလည်းမရှိပါဘူးတဲ့ဟုတ်ပြီကိုဘေးကာလာကလေးကအပြင်လဲမထွက်ဘူးတဲ့ဟုတ်ပြီအိမ်ထဲမှာပဲဖုန်းသုံးလိုက်တီဗီကြည့်လိုက်ပဲလုံနေတာဘာလုံးမှလည်းမလုံဖြစ်ပါဘူးတဲ့ဟုတ်ပြီတရေရွက်ပြွန်ကျင်းတဲ့ယောဂါတော့ရှိပါတယ်ဟုတ်ပြီဟုတ်တခါတလေအစာမကြေပဲခေါင်းကိုက်ပြီးအန်တာလည်းရှိပါတယ်ဟုတ်ပြီဟုတ်အခုဖြစ်တာနဲ့ဆက်ဆက်နေသလားဆိုတာသိချင်ပါတယ်ရှင်ဆက်ဆက်ပါတယ်တရေဆက်ဆက်ပါတယ်လို့နော်တရေဆက်ဆက်တယ်ဆိုတာကိုမြန်မာတိုင်းရင်းစည်းပညာရဲ့အခြေခံမူကိုစနစ်ကျသိရမှာမြန်မာတိုင်းရင်းစည်းပညာရဲ့အခြေခံမူကအပူလွန်လားအေးရလွန်လားအဲ့ဒီနှုတ်စုသိရမှာအဲ့ဒီနှုတ်စုမသိဘဲနဲ့စေးတွေစားဓာတ်စာတွေစားရမှာယွန့်တတ်ပါတယ်အခုသမီးဖြစ်တဲ့ဝိရဏကအပူတွေလွန်နေတာထင်ရှားပါတယ်ကြောင့်မလို့အပူလွန်တဲ့အစာအပူလွန်တဲ့ယာတိဥရုအပူလွန်တဲ့သွာလာလှူရှားမှုအပူလွန်တဲ့ကံဆိုကိုပြုလုပ်တာเนาะကံစေဥရုအဟာရဒီအတိစိတ်တဲ့နေတကွာအမတ်ညာစီတလန်လောက်ခန္ဓာကိုယ်ကိုထိမ့်သိဆောက်ရှောက်တာအကြောင်းလေးပါရှိတယ်ကံစေဥရုအဟာရကံပူရင်လည်းမကောင်းဘူးစိတ်ပူရင်လည်းမကောင်းဘူးဥရုပူရင်လည်းမကောင်းဘူးအဲ့ဒါကတော့ဝိဇာသောအကြောင်းအဟာရပူတာကတော့နိဇာသောအကြောင်းအဲ့ဒါတော့အရေးကြီးပါတယ်ဒါမှမဟုတ်အဟာရကိုပြင်မှာအစာအဟာရကိုနော်ပူဓာတွေမှန်မြအကုန်ရက်လိုက်ပါအပူတွေရက်ပြီးတော့ချင်ခါအေးကိုအရသာ၃မျိုးအလှဲ့ကျစားပေးခြင်းအားဖြင့်တမိဝေနာတိတာကောင်းသွားမှာပါလို့ချင်ခါအေးနော်အလှဲ့ကျစားချင်ခါအေးအဲ့ဒါသာစားပါလို့ပြောကြပါတယ်နော်ဟုတ်သူကကြောရောင်ပြီးနာနေလို့ပါအဲ့ဒါတော့တမိခုနကသူဇေကတော့ဖုံးပွတ်ထားအောင်အထိုင်များတာ哦အဲ့ဒါကတော့ခါမှာအယိုးတွေရှိအစ်စ်ပေါင်း30လောက်ရှိတယ်ခုလေဘက်မှာ80လောက်ရှိတယ်ဟုတ်အဲ့ဒီကအစ်စ်တစ်ခုခုမှာသူထိုင်နေတော့ကြောင့်မလို့အယိုးကြီးပေါင်းတက်တယ်ခေါ်တယ်ဟုတ်တနည်းပြောအတက်ပေါက်တာပေါ့တကယ်ဟုတ်အဲ့လိုအယိုးကြီးပေါင်းမဲ့တက်တယ်အတက်ပဲပေါက်ပေါက်အဲ့ဒီခံစားမှုမျိုးခံစားရတတ်တယ်ဟုတ်အိတ်တဲ့အခါမှာအိတ်တဲ့အခါမှာမွေရနဲ့အိမ်ရင်ပူဆိုးတယ်ဟုတ်ဒါပေမဲ့တင်မြူပြာကြီးအိမ်ပြန်သူမခံနိုင်ဘူးအဲ့မှာဆောင်းလေးပေါ့နော်ဟုတ်ခွန်းဆောင်းလေးလိုဂျက်ဆောင်းလေးလိုတော်လှလောက်ခင်းတဲ့အပေါ်မှာမမှန်အိတ်ဆန်းဆန်းအိတ်နော်မမှန်အိတ်ဆက်ဆိုင်ညောင်းရင်တော့ပြင်ပေါ့အဲ့လိုအိတ်ပြီးရင်အိတ်ပြီးခြင်းအဖြစ်နဲ့တက်တာသွားနိုင်တယ်နေခင်းနေ့လဲနားရင်ပလက်ကထိုင်မှာထိုင်တာလိုနောက်မိထိုင်ကမှာထိုင်တာလိုခိုင်ကိုမလို့တယ်လီဖုန်းပုတ်ထားလို့လုံးဝရှောင်းမယ်ဆိုလိုတာကိုတကူလုံးမှရှိတဲ့လေဘင်းအယိုးနဲ့ခါအယိုးကိုအချိန်တိုင်းမှာဖြောက်ဖြောက်မတ်မတ်နေတဲ့အနေထားမျိုးကြိုးစားနေခြင်းအဖြစ်အဲ့ဒီကိုကံကိုကိုပြင်လိုက်လို့ရှိရင်တိတိတတကြီးကိုတက်တော့သွားမှာပါလို့ပြောလိုပါတယ်နော်ကျေးဇူးတင်ပါတယ်ဆရာကြီးရှင်အားလုံးအစာဝအနာကင်းဘုရားရှင်ကြပါစေ